နဲ့တုတ္တဝိဖြာ page ကကြိုဆိုလိုက်ပါတယ်ဒီတစ်ခါဝေမျှပေးခြင်းတဲ့အကြောင်းအရာလေးကတော့82နာရီအတွင်းမှာတင်းရဲ့စန္ဒတွေပြေဝစီမဲ့နီလန်းလေးတစ်ခုဖြစ်ပါတယ်တင်းရဲ့စန္ဒကတရားမျှတတယ်တဘာဝကြတယ်ဆိုရင်တော့82နာရီအတွင်းမှာပြည့်ပါတယ်တရားမျှတတယ်ဆိုတာကကိုယ်စိတ်ဆန္ဒပြေဝဖို့အတွက်သူတစ်ပါးနစ်နာတာမျိုးမဖြစ်စေရပါဘူးဥပမာလမ်းမောကအထောက်ကြီးကောက်ရပြီးပတ်စံနေရမယ်ချမ်းသာမယ်ဆိုရင်ပျောက်ဆုံးသူဘက်ကနေကြည့်ပါဒါကဥပမာပေးတာဖြစ်ပါတယ်တဘာဝကြတယ်ဆိုတာကလည်းတင်းဟာတာမန်လူတစ်ယောက်သာဖြစ်ပါတယ်လူအများချမ်းသာကြွယ်ဝဖို့လို့ရာသီဥတုတွေပြောင်းလဲစေဖို့လို့ဆူတောင်းလို့တော့မရနိုင်ပါဘူးဒီဆူတောင်းကိုမြည်သည့်နေ့မြည်သည့်အချိန်မှမဆိုပြုလုပ်နိုင်ပါတယ်လိုအပ်တာကမှင့်အစိမ်းဖြစ်ပါတယ်တခြားအရာမရပါဘူးတင်းကညာတန်းဆိုခဲ့ရင်ဘယ်ဘက်လက်ရဲ့လက်ကောက်ဝက်မှာမှင့်အစိမ်းနဲ့1176လို့ရေးလိုက်ပါမြန်မာလို1196လို့ရေးချင်ရင်လည်းရပါတယ်ညမအိတ်ခင်ရေးရင်လည်းရပါတယ်သို့မဟုတ်စာရွက်ဖြူပေါ်မှာမှင့်အစိမ်းနဲ့1176လို့ရေးပြီးပတ်စံအိတ်ထဲမှာစောင့်ထားပါဆန္ဒပြေဝပြီးရင်တော့စာရွက်ကိုလွှင့်ပြနိုင်ပါတယ်တစ်ချိန်မှာဆန္ဒတစ်ခုအတွက်သာပြုလုပ်ပါအားလုံးပဲအဆင်ပြေကြပါစေကျေးဇူးတင်ပါတယ်ရှင်